အမင်္ဂလာပါဟုတ်မင်္ဂလာပါဗျာပြီးခဲ့တဲ့တက်တန်းအဲတနှစ်ကျော်ကာလအတွင်းမှာပေါ့နိ NLD အစိုးရအနေနဲ့အဲစီးပွားရေးပြုပြင်ပြောင်းလဲမှုမှာဘယ်ခဏတွေကိုအဓိကထားပြုပြင်ပြောင်းလဲခဲ့လဲမသိဘူးဆရာအဲစီးပွားရေးပြုပြင်ပြောင်းလဲမှုတွေဘာလို့လုပ်မလဲဆိုချင်ပါပထမဆုံးကမြန်မာနိုင်ငံအောင်လာပြီးယင်းနှိမ့်ညွတ်နိုင်မဲ့လူတွေကိုဖိတ်ခေါ်နိုင်မှုဆိုရင်သူတို့ကိုဘယ်လိုပုံစံနဲ့ယင်းနှိမ့်ညွတ်နိုင်ခွင့်ရှိအောင်လုပ်မလဲဆိုဥပဒေတွေပြင်ရတာပေါ့အဲပြီးခဲ့တဲ့အစိုးရလက်ထက်ထဲမှာပဲပြင်ဆင်ခဲ့တဲ့ဥပဒေတခုရှိတယ်အဲ့ဒါကမြန်မာနိုင်ငံသားများယင်းနှိမ့်ညွတ်နိုင်မှုဥပဒေနဲ့နိုင်ငံခြားယင်းနှိမ့်ညွတ်နိုင်မှုဥပဒေပေါ့ဒီနှစ်ဥပဒေနှစ်ခုကိုပေါင်းပြီးတော့မြန်မာနိုင်ငံယင်းနှိမ့်ညွတ်နိုင်မှုဥပဒေစိတ်တစ်ခုတည်းဖြစ်အောင်ပြန်ပေါင်းရတာပေါ့အတိအပြန်မြန်မာနိုင်ငံသားဆိုရင်1မျိုးနိုင်ငံခြားသားဆိုရင်1မျိုးမဟုတ်တော့ဘဲနဲ့မြန်မာနိုင်ငံသားပဲဖြစ်ဖြစ်နိုင်ငံခြားသားပဲဖြစ်ဖြစ်စီးပွားရေးလုပ်ရင်အခွင့်အရေးတန်းသူရမယ်လုပ်ငန်းလုပ်ကံခွင့်နေရာတန်းသူရမယ်အကာအကွယ်တန်းသူပေးမယ်ဒီလိုပုံစံမျိုးပေါ့ဖြစ်သွားပြီးတော့ပုံလွယ်ကူတဲ့အစီအစဉ်ပုံပြီးတော့လွယ်လွယ်ကူနဲ့ယင်းနှိမ့်ညွတ်နိုင်မယ်လုပ်ငန်းလုပ်ရမယ်အခြေအနေဖြစ်အောင်ဒီဥပဒေကိုဆက်ပြင်ရပေါ့အဲ့ဒါလွတ်တော်မှာပြောင်းနိုင်ခဲ့ဒါသူလုပ်တယ်နောက်တစ်ခုကတည်းကယင်းနှိမ့်ညွတ်နိုင်တဲ့သူတွေလာရင်စစ်ဆေးရတာကမြန်မာယင်းနှိမ့်ညွတ်နိုင်မှုကော်မရှင်နော်မြန်မာ investment commission ဆိုတဲ့ MIC ကလုပ်ရတာပေါ့အဲ့တော့ MIC ထဲမှာလုပ်ငန်းတွေကိုပြင်ဆင်တာလည်းရှိတယ်ပုံမြန်လောက်ပုံတွက်လောက်အဲဒါမျိုးသူစီစစ်တာတွေပြင်ဆင်တာတွေအဲဒါတွေတော့မရှိသင့်တော့ဘူးဒါတွေတော့ရှိသင့်သေးတယ်အဲဒါမျိုးတွေပေါ့လေအဲ့လိုတွေပြင်ဆင်တဲ့သူတို့လုပ်ခဲ့ပါတယ်နောက်တစ်ခါဝန်ကြီးဌာနအတွင်းနေမှာနောက်တစ်ခါပြည်ထောင်စုဝန်ကြီးဌာနတွေမှုတ်ခဲနဲ့ဒီပြည်နယ်နဲ့တိုင်းမှာရှိတဲ့ဝန်ကြီးချုပ်တွေဒီတော့ပြည်နယ်နဲ့တိုင်းမှာရှိတဲ့အစိုးရတွေရဲ့လုပ်ပိုင်ခွင့်တွေကိုပြန်ချိန်ကြည့်တာလည်းရှိတယ်။စီးပွားရေးကဏ္ဍဖွံ့ဖြိုးတိုးတက်ဖို့ဒီအခြေခံတွေကိုတော့ဒီတစ်နှစ်အတွင်းမှာသူတို့လုပ်ခဲ့ကြတာတွေ့ရတယ်။ဒါဆိုရင်မြန်မာစီးပွားရေးအတွင်းကူပြောင်းမှုမှာပေါ့လေ။အတားအဆီးအခက်ခဲတွေကဘာတွေဖြစ်မလဲမသိဘူးဆရာ။ကျွန်တော်စီးပွားရေးအတွင်းကူပြောင်းမှုမှာအရေးကြီးဆုံးကတစ်ချက်ပဲ။အဲ့ဒါယုံကြည်မှုပဲ။ယုံကြည်မှုပဲ။အစိုးရကိုပြည်သူကယုံတယ်။အစိုးရကိုပြည်သူထဲမှာပါတယ်စီးပွားရေးသမားတွေကယုံတယ်။အစိုးရကပြည်သူကိုယုံတယ်အစိုးရကစီးပွားရေးလုပ်ငန်းရှင်တွေကိုယုံတယ်ဒီယုံကြည်မှုရှိမယ်ဆိုရင်လုပ်ငန်းတွေလုပ်ကြမှာပဲဘယ်သူမှစိတ်ပူမနေဘူးအဲ့လိုဒီ3ဖလေချာမှာယုံကြည်မှုတွေရှိနေစီးပွားရေးခက်ခဲမရှိဆက်သွားနေရတယ်ကျွန်တော်တို့ခုဖြစ်နေတာကယုံကြည်မှုတိတ်မရှိကြသေးဘူးနိုင်ငံတော်အစိုးရဘက်အဲ့ဒီဘက်မှာပါတဲ့ပုံကိုယ်တွေကစီးပွားရေးလုပ်ငန်းရှင်တွေကိုအပြည့်မယုံဘာလို့အပြည့်မယုံလဲဒါဖြတ်သန်းခဲ့တဲ့တမိုင်းကြောင့်တိုးတော့ဘယ်လိုဖြစ်လဲဒီလူတွေကမြက်ကြီးစားနေလားဟုတ်ပြီနော်နောက်ခက်ဆက်ဆက်သုံးခဲ့တဲ့စကလုံးမှာအရင်ရှင်နေလားနောက်ပြီးခဲ့တဲ့ခက်ကမှာပူပူနွေးနွေးသုံးနေခိုးနေနေလားဒါမျိုးမြင်ရင်းတော့လုပ်ငန်းရှင်တွေကလုပ်ငန်းလုပ်ချင်တယ်သူလာပြောရင်လုပ်ငန်းမျိုးစားကလူသူကိုအကျိုးပြုတယ်မပြုဘူးနိုင်ငံတော်အတွက်အန္တရာယ်ရှိတယ်မရှိဘူးဆိုတော့စဉ်းစားပြီးခွင့်ပြုချက်ပေးမယ်အစားဒီလုပ်ငန်းကိုဘယ်သူကတင်လာတာလဲအဲ့ကုမ္ပဏီကဘယ်သူလဲဒီကုမ္ပဏီကအရင်တော့ဘာတွေလုပ်တတ်ခဲ့လဲဒါတွေကိုထည့်စဉ်းစားမယ်တကယ်မစဉ်းစားဘူးစဉ်းစားဖို့မလိုဒီလုပ်ငန်းကိုပဲမူတည်ပြီးစဉ်းစားမယ်ဒါတူတူနဲ့ယောက်ျားမှာယုံကြည်မှုအားနည်းနေသေးလို့ပေါ့ဒီလိုပဲလုပ်ငန်းရှင်ဘက်ကကြတယ်လုပ်ငန်းတွေတူတူမှာစိတ်ကူးထားတာရှိလိမ့်မယ်နိုင်ငံကောင်နဲ့ချိတ်ဆက်ထားတာရှိလိမ့်မယ်ဒါပေမဲ့ချက်ချင်းစဖို့တော့ကိုသူသွားပြောရင်အစိုးရကသူ့ကိုယုံမလားခွင့်ပြုပါမလားဒါမှမဟုတ်သူ့လုပ်ငန်းတစ်ဝက်တစ်ပြက်မှာသူ့ကိုတားမလားဆုံးရှုံးနိုင်ရည်ရှိလားဒါမျိုးတော့လည်းမယုံဖြစ်တယ်အဲ့ဒါတော့လည်းချက်ချင်းမစရဲခွင့်ပြုမဲ့ပုဂ္ဂိုလ်ကလည်းချက်ချင်းခွင့်မပြုရဲဘူးသွားရှောက်မဲ့ပုဂ္ဂိုလ်ကလည်းလုပ်ငန်းခွင့်ပြုချက်သွားတောင်းဖို့ချက်ချင်းမတောင်းရဲဘူးအဲ့ဒီလိုပဲပြည်သူလူထုကလည်းအခုသတင်းတွေဖတ်နေရတယ်ဟောပဲပြားတယ်မှာပါလေပါတယ်လို့ဝင်ငါမုတ်ဖက်ထဲမှာပါတယ်အစသဖြင့်စောင်းစီတွေကဘလို့ဆိုပြည်သူတွေကြောက်လာတယ်အာဒီလုပ်ငန်းရှင်တွေရောင်းတဲ့အစတော့အားလုံးငါတို့ကဝယ်စားလို့ဖြစ်ပါမလားစိတ်ပူတာတွေရှိလာတယ်ရှိလာတော့အစိုးရဘာလုပ်နေလဲအစိုးရစစ်စစ်ပေးရလားအတင်းတယောက်ချာမှာဒီယုံကြည်မှုပြောတဲ့ခါကျတော့ဝယ်သုံးတဲ့လူတွေဘက်ကလည်းဝယ်လူအားဘက်မှာအများကြီးတက်မလာဘူးဒါတစ်ချက်ပေါ့ဟိုစီးပွားရေးကြလို့ဝင်ဝင်နေလို့မဝယ်နိုင်သားလဲနောက်တစ်ခုပေါ့ဒါပေမဲ့ပြောချင်တာအခုကယုံကြည်မှုအကြောင်းပဲပြောတာဒါလေးကိုခဏမိထားလိုက်တော့လက်ရှိပြောချင်တာကဒီ3ဖလေသားမှရှိယုံကြည်မှုမြင့်တက်လာတယ်ဆိုရင်စီးပွားရေးအခက်အခဲမရှိလောက်တန်နေမယ်ဒီ3ဖလေမယုံကြည်ရင်စီးပွားရေးတော့ကပုတ်ခက်လက်ကြားလိမ့်မယ်စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ဆောင်ရွက်ရမှာလည်းအခက်အခဲအကြီးဖြစ်လိမ့်မယ်အဲ့တော့ယုံကြည်မှုရှိအောင်ဆိုရင်အဓိကကပွင့်လင်းမြင်သာဖို့လုပ်ငန်းလုပ်တဲ့လူရဲ့ဘက်ကိုအစိုးရကဘယ်လိုစီးမီးစကန်နေငါချတာပဲဒါနဲ့ကိုက်ညီရင်လုပ်ငန်းခွင့်ပြုချက်ပေးမယ်လုပ်ငန်းရှင်အထင်သာမြင်သာရှိတယ် तू လုပ်လို့ရတယ်မရအောင် तू သိတယ်သူ့ကိုသိမ့်မယ်မသိမ့်ဘူး तू သိတယ်သူခွင့်ပြုမယ်မပြုဘူးသူသိတယ်သူတချိန်မှာတားဆီးမယ်မတားဆီးဘူးအရေးယူမယ်မယူဘူးသူသိတယ်အဲ့ဒီခံတိုင်းမြန်တာရှိဖို့အစိုးရဌာနဘက်ကပြင်ဆင်ရမယ်ဘာဆိုရင်အရေးယူမယ်ဘာဆိုရင်အရေးမယူဘာဆိုရင်ခွင့်ပြုမယ်ဘာလို့ဆိုရင်လုံးဝခွင့်မလုပ်ဘူးခွင့်မပြုဘူးဒီလိုပဲလုပ်ငန်းရှင်ဘက်ကလည်းခံတိုင်းမြန်တာရှိအောင်သူ့ကိုယ်သူလုပ်ရမယ်သူဘယ်တော့အခွင့်အရေးဆောင်ထားတယ်သူ့ကုမ္ပဏီတွေကလုပ်ငန်းတွေဘယ်လိုလုပ်တယ်သူ့ကုမ္ပဏီရဲ့ရင်းနှီးမြှုပ်နှံတဲ့ပတ်စံတွေကဘယ်ရရလဲငွေပြူဖို့ပြောချင်တာဒီငွေတွေကဖြူစင်တဲ့ငွေတွေဖြစ်တယ်ဒီငွေတွေနဲ့သူကလုပ်ငန်းကိုလုပ်မှာဘာမှစိတ်ပူစရာမရှိဘူးနောက်တစ်ခါသူသည်ကျင့်ဝတ်ကိုအတိအကျလိုက်နာမှာဥပဒေကိုအတိအကျလိုက်နာမယ်လူဖြစ်တယ်။ဒါမျိုးသူ့ကိုယ်သူလည်းထင်မှန်မြင်သာရှိအောင်ကုမ္ပဏီဘက်ကတိစောက်ပြအောင်။ဒါဆိုရင်အစိုးရနဲ့ကုမ္ပဏီကြားမှာယုံကြည်သွားပြီ
Biro tak, asalnya ubi itu papi ludiya le yang jadi. Asalnya si kan ni yang kau nak, di si kan ni lain naya kau ni orang aku tu tuk deh bisi doang orang aku tu ane yang mesti ludiya le yang jadi. Ludiya le wajah doang. Soya pola, pobi dia yang jila, pobi secha la, pobi aku la. Eh, dah mula dia pisah la, dong dong le yang jadi muda la aku. Tengah ni mian nasi yang long ni jam le soya, kek kek pisah ni dah pisah. Siapa kek kek ni, dia dah si dia, yang jadi muda ane ni jala. Eh, yang jadi muda ane la aku, yau tau aku soya.เดี๋ยวนี้เดี๋ยวจะมาเทนนามยันตาเสียงเลยว่าไหมที่อันนั้นเดี๋ยวโซย่าเนี่ยนะสิว่ายมัวราสันนั่งเช่าโซบิโอชามาเคเรมโอเคอันนั้นเนี่ยชามาทาร์เรดีสิว่ายมัวราเรียกกองเทพพ่อโอ้ด้วยดีมหาวิวาสิมาเจดีกูเชนดีทอมลาดีวิโซบิโอวิบันทับยารามยูชีเอเซียดีบอมาเซียนเนี่ยพลุมโยเปียมโยเปียวเจนัมเดียวเซียจันทร์รู้มาแค่แค่ตัวแบบพิเคเลนส์หรอมีดาวที่มือสีเพื่อจูบกันยุโรปเป็นนายยากเองบาลีลงเหมือนเซจินยาเจชีย一个不会没单一呢，一个不会经常商量的开。他们所有对破事宝嘛，就是说，没得人家是有不比乌扎比的，没得人家是有不比乌扎比的对。那人家的安那里把地个阿龙没就给，我尼他那，我尼以为都忘记的。所以破问呢，有一车的车嘛，别人先留配过给他些的，但是他那里也不过有，也有多秘密，我尼别给他的些的。别个的所有是个，我尼好牛，别人可比我尼单位别给他的些的。 NLD也不过得出，我今年也就给他的事业。是的，所以破事宝人家，没得人家是有乌扎比他的，所以一撇的对。NLD第二天南路亚农民就他的，所以毛路。第可能NLD个如果不买单的话，你看没，如果不经常生产，你等多买一双没有。刚才破完，NLD开多少嘞？NLD开多少嘞？第三五单买六家买了，标本NLD开多少嘞？反正就是阿娘那撇多少嘞？过路的一毛多，过路的毛多变，过路的阿娘是撇多少嘞？ ，所以破破事宝嘛，第八位呢，那是不过的，啊，前面是几多？就那说，哎，不，啥破坏人家啦嘛，前面就那多几的，多么的碰老家呗，安那里把地问的撇的，讲那里的安那里把地问的马虎，变八不过的撇的，啊，变八不过的呢，破来的第四亚的，白龙母啊，那十多马来少，第四亚破的马呗，变来你奶奶的孙女的，差嘛不上月啊的死了，死了咯，没得东西破就，是不因为啥生的车手比较，到道理老家比嘛脱了。 没得，啥啥钱，如果不比咱那单脱了，毛不，所以破比咱那单脱了，毛不，那到头来价比他妈的，我那生的车是脱了，哎，生的车太麻烦，我那个一天棉的不买呢，其他家伙，他们前几天你家哪一家，他们六家的票价，都买天哪里帮家，六一六一年嘛，有，到伊那生生的车撇脱了不，到包比这里有不乌纱皮来的不，到这里有乌纱皮，双红接下来的，双红收下来的，卡价了。 但出去啥嘛，那么嘞，那老多是个龙的巴拉拉的事。但出去哈的嘛嘞，别人心里会办那事的。啊，包烟撇龙啊，记得。那都都因为龙啊，真会撇龙啊，记得。啊，包烟撇你嘞。但看恁那，把路啊，没在龙安那样，没把路。地母啊，那会办家的事。撇下来叫人家。第，出来那种呢，撇啊，就在给他撇的，啊，冲龙啊了不？就在给他撇。那这个云南伢的路的，伢伢的云南伢的车嘛，撇多少的，千里里的苦不？ 第四位木啦，脱啦嘞！啊，四位木啦，今年嘞不会嘛？你看，侬有代表人不过过来嘛？今年嘞，人民币有那么木瓦的呢？那 investment policy， 所以呢，不得所以木瓦啦 ，energy policy 的底价太脱啦，你买是不是今年嘞？人民币那么木瓦啦，是那不嘛？不会脱了比没啥的重要嘞。所以木瓦啦，苦钱的，没家的，没地的，对不？啊，第四楼啊，没不烂的，啊，第四商业啊，没地面啊，没对。 差蛮大嘞，蛮比话嘞。上月二十六，就那路啊，天嘞不？把就那路啊，苏亚坡毛不？苏亚坡那路啊，苏亚坡嘞嘛，路你家嘞，都他那嘞嘛，都问你的，哎，都问你的，破的，都苏亚改变那的。上月你家嘞，路到就那路啊，有啥嘞？就那路啊，譬如我脱那嘞，下路边面啊嘛了，嘛比上头有路的嘞不？你莫啦，生那车边，十边路没路啊，都是的，嘛比上头有，十脱那没路表台的，哎，脱那没不难，我就那路上了，把你脱那没，把你路啊没，苦钱的多。 อาลุงจันนโลกบ่าวเองสิว่าอยู่ตรงมาดีกว่าปีดูดูว่าอาลุงก็แล้วแต่ตัวเองสิบาดีแท้จริงเนี่ยออกมาเลยตัวเองสิบลูกสิมันเนี่ยลูกมาเลยสาวอาลุงว่าสาวมีอันนี้จ้าเลยอ่ะชีนี่มาเลยสิบาดีเลยทีนี้เดี๋ยวมาเย็นนี้มีอันเนี่ยมูลียาตลาดเลยลูกดีมีมานั่งเย็นนี้มีอันนั้นมุกมาเชียร์พี่เขาทำอยู่สิเดี๋ยวพี่เขาทำสักคนทำสักเช่นมาเดี๋ยวมาสิว่าอย่าพี่มีแต่นั่งเย็นสิเดี๋ยวสูบอยู่ตรงแต่ทำอยู่เลยสิบาดีเอ้
ြောကြမှာလည်းရှိတယ်
배포마치감이벼져말로마토나벼래연마연인용남무꼬무시마라야우샤우타래꼬미세인의벼말라이인와세야우배샤우대후영나세샤우대에담유벼말라다음은이인와돌라탄타탕연인용남무후탄타탕연인용남무로벼래가난에벼져라다음에다연인용남매로라퀸다운다တကယ်လုတ်ဖြစ်လားသူအောင်မြင်မှာလားကျွန်တော်မသိရသေးဘူးဒါတစ်ချက်ပေါ့နောက်တစ်မျိုးကတော့နိုင်ငံတကာအဖွဲ့အစည်းတွေကြီးညာတာမြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်မှု Good Rate ဖွံ့ဖြိုးတိုးတက်မှုရာခိုင်နှုန်းဘလောက်တက်လဲအခုဆိုရင်900ရာခိုင်နှုန်းကျော်တက်မယ်လို့မှန်းထားတာရှိတယ်900ရာခိုင်နှုန်းကျော်တက်တယ်ဒါတက်မှာသေးကြပြီ900ရာခိုင်နှုန်းတက်တယ်အဲဒါမျိုးနံပါတ်ကိုကြည့်ပြီးပြောကြမှာလားဒါမှမဟုတ်ကိုးနားမှာရှိတဲ့လူတွေရဲ့စားဝတ်နေပြည်လည်မှုကိုကြည့်ပြီးပြောမှာလားကိုးနားမှာရှိတဲ့လူတွေစိတ်ရင်းနေတာကိုစီးပွားရေးတက်ပါတယ်လို့ဘယ်လို့မှပြောလို့မရအောင်ဆိုဘယ်ပေါ်မူတည်ပြီးပြောကြမှာလဲပေါ့ဒါကိုကျွန်တော်ထည့်စင်လားနော်ကျွန်တော်တို့အခုပြောရတဲ့ပုံကိုယ်ကြီးရဲ့ကနန်းတွေကရောကျွန်တော်တို့ဘယ်လောက်ယုံကြည်စိတ်ချရလဲ။ရာဂိုင်နှုံးတွေရောဘယ်လောက်ယုံကြည်စိတ်ချရလဲ။အဲ့ဒီပေါ်လေကျွန်တော်ထည့်စင်စား။အဲ့တော့စီးပွားရေးကအရင်သက်ဆိုင်ရင်အခုပိုကောင်းလာတယ်။ယင်းနည်းလုံးနဲ့လူတွေအရင်သက်ဆိုင်ရင်ပိုကောင်းလာတယ်ဆိုတာကမြန်မာယင်းနည်းမျိုးနယ်ကော်မရှင်15 16စင်းနဲ့16 19စင်းကိုရှင်ပြောတာဖြစ်လိမ့်မယ်။ဒါဟုတ်လိမ့်မယ်။ဘာ15 16ကကျွန်တော်အစောပိုင်းမှာပြောခဲ့သူရေကောက်ပွဲရှိတဲ့နှစ်ကိုယင်းနည်းမျိုးနယ်ကအရင်ဝင်ရေရေကောက်ပွဲရှိတယ်ဘာဖြစ်မလဲမသိဘူးဆန္ဒတွေပြကြမှာလား။တပိတ်တိမှောက်ကြမှာလားစစ်တက်ကအနာပြန်သိမ်းမှာလားဘာဖြစ်မယ်သူတို့မသိတဲ့ကာလကြီးအဲ့ချိန်မှာမဝင်ဘူးအခုဝင်လာတယ်16 19မှာဝင်လာဒါဖြစ်နိုင်တယ်ဒီကနန်းတက်လာရဆိုဖြစ်နိုင်တယ်ဒါတစ်ချက်ပေါ့ဒုတိယချက်ကဖွံ့ဖြိုးတိုးတက်မှုနှုံးပေါ့ဖွံ့ဖြိုးတိုးတက်မှုနှုံးဝင်တွေ့တဲ့အချိန်မှာအခြေခံတွေ့တဲ့အချက်တွေရှိတယ်အဲ့ချိန်မှာလူဦးရေတွေလည်းပါတယ်ကုန်သွယ်မှုပမာဏတွေလည်းပါတယ်ဒါလည်းအများကြီးတော်ထက်တွေ့တာအဲ့ဒါလည်းတိုးနေစာအမှန်ပဲဘာကြောင့်တိုးနေလူတွေတောက်လျှောက်မွေးနေတော့လူကြီးတိုးနေတာရှိတယ်လူကြီးတိုးရင်စားတဲ့ပစပောက်တွေတိုးတာပေါ့စားတဲ့ပစပောက်တွေတိုးရင်ဒီပစပောက်တွေထုတ်လို့ရတဲ့ကုန်တိုးတာပေါ့ဒါဆိုကကိုမထုတ်နိုင်ရင်သူများနိုင်ငံဝယ်သုံးရတဲ့ပစ္စည်းတွေတိုးနေတာရှိမှာပေါ့ဒါတိုးတက်မှုကတန်းကြီးကနန်းရတက်လာတယ်ရှိနိုင်တယ်ဒီနည်းမုံစံတဲ့လူတွေနှစ်ဆတိုးလာတဲ့လူပြောတိုင်းအနားမှာရှိတဲ့စီးပွားရေးကတကယ်တက်ရလားဆိုတော့ကျွန်တော်စောင့်ကြည့်ဖို့လို့ဒါကအများကြီးပြန်လေ့လာမယ်ပေချာတိုးနေတာပြန်လောက်ရမယ်ကနန်းကြီးအပေါ်မှာကျွန်တော်မပြောကြပဲနဲ့တကယ်စီးပွားရေးပုံမျိုးတိုးတက်တဲ့တိုင်းတာမှုအသစ်ကျွန်တော်လိုက်ပြီးတိုးနေတာလုပ်တင်တယ်ဒါတစ်ချက်နောက်ချက်ကကြတော့ကျွန်တော်ကကနန်းတွေပြောတိုင်းမှာသူများကနန်းတွေပဲပါဇက်ထက်မှာထည့်ပြောနေတာအဲဘဲအဖွဲကမြန်မာနိုင်ငံရဲ့စီးပွားရေးကို900ခန်းလို့တိုးမယ်လို့ပြောပါတယ်ဘဲအဖွဲက600ခန်းလို့တိုးမယ်လို့ပြောပါတယ်ဒါမျိုးပြောကြတာရှိတယ်မြန်မာနိုင်ငံကမြန်မာနိုင်ငံမှာတာဝန်ရှိတဲ့ဌာနတွေကဝန်ကြီးဌာနပဲဖြစ်ဖြစ်အစိုးရအဖွဲ့ပဲဖြစ်ဖြစ်အဲ့ဒီဌာနတွေကနေကိုကိုကိုငါတို့ကဘလောက်ရခန်းလို့တိုးတက်မယ်လို့ကြေညာတာမျိုးရှိဘူးလားဘလောက်ရခန်းလို့တိုးတက်အောင်လုပ်မယ်လို့ရည်ရွယ်ပြီးပြောဆိုတာမျိုးရှိဘူးလားဆိုကျွန်တော်တို့မှမရှိသေးဘူးဒါလုပ်တင်တယ်ဒါလို့တကယ်အချိန်နှီးမှန်ကိုလေ့လာဖို့ရကိုယ့်ရဲ့ညွန်မှန်းချက်ကိုယ့်ကိုတတ်မှတ်ဖို့ရသူများတတ်မှတ်တဲ့ကဏ္ဍနောက်ကိုမလိုက်ဘဲနဲ့ကိုယ်တတ်မှတ်ချက်နဲ့ကိုလုပ်ဖို့ရအဲ့လိုလုံနိုင်မယ်ဆိုရင်ဘေးပောင်ကြီးမှာရှိတဲ့တကယ်စင်းရဲသားပြည်သူလူအများကဒီစီးပွားရေးတိုးတက်မှုကိုတကယ်ခံစားရလိမ့်မယ်တကယ်စီးပွားရေးတိုးတက်မှုလည်းအချိန်မှမြင်လာရလိမ့်မယ်ဒါကသီအိုရီရပြောတော့သီအိုရီရပြောတယ်အဲ့တော့ဆက်ပြောရင်15 16နေခဲ့တယ်16 19မှာအထိုက်လျောက်တိုးတက်အောင်လုပ်တယ်တိုးတက်တယ်လို့ကြီးညာခဲ့တယ်အခု18 18တဲ့ကိုရောက်နေပြီဖွံ့ဖြိုးတိုးတက်လိမ့်မယ်လို့မျှော်လင့်ကြတယ်ဆိုတာဖွံ့ဖြိုးတိုးတက်မလားဆိုကျွန်တော်တို့ကတော့ဖွံ့ဖြိုးတိုးတက်မယ်လို့ပဲမျှော်လင့်တယ်။ဘာကြောင့်ကျွန်တော်တို့ကအနာဂတ်ကိုပိုကောင်းတယ်လို့ပဲမြင်တာ哦အနာဂတ်ကိုမကောင်းဘူးလို့ဒီမှမမြင်ဘူးအနာဂတ်ဆိုပိုကောင်းတယ်လို့ပဲမြင်တယ်။အဲ့ကျွန်တော်တို့က18 18ကောင်းမလားလို့မျှော်လင့်ကျွန်တော်ကောင်းမယ်လို့ပဲမျှော်လင့်ရမယ်။ကောင်းမယ်ဆိုလည်းယုံကြည်ရမယ်။ကောင်းအောင်လည်းကျွန်တော်တို့အားလုံးကတကယ်လုပ်ရမယ်။ကျွန်တော်တို့အားလုံးဆောင်မှာအစိုးရမှလည်းတာဝန်ရှိတယ်။လုပ်ငန်းရှင်မှလည်းတာဝန်ရှိတယ်ပြည်သူမှလည်းတာဝန်ရှိတယ်အဲ့စကောင်စကြေးစီးပွားရေးကိုတက်မလားလို့ကျွန်တော်မေးကျွန်တော်ကတက်မယ်လို့ကျွန်တော်မျှော်လင့်တယ်။တက်အောင်လုပ်ဖို့လည်းတာဝန်ရှိတယ်။အဲ့လိုတာဝန်ရှိရှိနဲ့အားလုံးကလုပ်ကြရတယ်တကယ်တက်လာမယ်လို့လည်းယုံကြည်တယ်။